်ရှင်အဲညီမပွဲတော်ကျင်းပတဲ့ကာလအတွင်းမှာအခက်အခဲတားဆီးမရှိဘဲနဲ့ပွဲတော်အောင်မြင်စွာကျင်းပနိုင်ဖို့အတွက်ရည်ရွယ်ပါတယ်ဟုတ်ကဲ့အဲတော့ပနာမာနီဖလာရှိနော်ပါလေစနေအပြိုတော်တီဦးဒိုရီနာဒီမတ်ဆူこちらの踊りはミャンマーで大事なイベントがあるためにですね一番最初にこのイベントがうまくいきますようにっていう思いを込めて踊っている踊りになりますそうですねこちらあの